ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အာရှစတူဒီယိုပေ့ချ်ကနေပြီးတော့ပရိသတ်တီအားလုံးကိုပြန်လည်ကြိုဆိုပါရစေဒီနေ့ဗီဒီယိုမှာပြပြပေးသွားမှာကတော့အတန်းပညာမှာထူးချွန်ထက်မြက်ကြပြီးတော့ဘွယ်ကောင်းကောင်းရှာထားကြတဲ့ထိုင်းမင်းသားရဲ့အကြောင်းကိုပြပြပေးသွားမှာဖြစ်ပါရဲ့ရှင် ပရိသတ်များရှင်နိုင်ငံတကာအနုပညာရှင်တွေကငယ်စဉ်ကလေးကပညာရေးနဲ့အနုပညာအလုပ်ကိုလွန်ဆွေးနေကြရတဲ့သူတွေဖြစ်ပါတယ်။အနုပညာရှင်အများစုကသူတို့ရဲ့အနုပညာအလုပ်ပေါ်မှာအာရုံစိုက်နိုင်ဖို့အတန်းပညာတွေကိုပြီးဆုံးအောင်မသင်ယူနိုင်မဲဆွံ့လို့ရတာမျိုးတွေရှိသလိုပညာရေးအတွက်အနုပညာအလုပ်တွေကိုရက်ဆိုင်ကြရတဲ့သူတွေလည်းရှိကြပါတယ်။အခုကတော့ပညာရေးမှာထူးချွန်ထက်မြက်လွန်ပြီးတော့ကြောင်းကောင်းတက္
ခုနှစ်မှာမွေးဖွားခဲ့တဲ့ဝင်းမန်ချယ်ဝင်းရဲ့ဇာတိကထိုင်းနိုင်ငံဘန်ကောက်မြို့ဖြစ်ပါတယ်။ဝင်းကထိုင်းနိုင်ငံရဲ့ Model and Actor တစ်ယောက်ဖြစ်ပြီးတော့ထိုင်းတရုတ်ကားပြားအနွယ်ဝင်တစ်ယောက်လည်းဖြစ်ပါတယ်။ဝင်းက Together The Series လို့အမည်ရတဲ့ရုပ်ရှင်ဇာတ်လမ်းတွဲနဲ့အာရှတခွင်ကိုလွှမ်းမိုးခဲ့ပြီးတော့ Still Together F4 Thailand Voice Over Flowers Together The Movie စတဲ့ရုပ်ရှင်ဇာတ်လမ်းတွဲတွေနဲ့အောင်မြင်မှုတွေကိုထက်မှန်ရရှိခဲ့ပါသေးတယ်။ဝင်းက Grade 11မှာ Gattas ကိုအောင်မြင်ပြီးတော့ USA ရဲ့ Bamert Kalami Community School District ကိုပြောင်းရွှေ့ခွင့်ရတဲ့အကြောင်းသားလေးဖြစ်ခဲ့ပါတယ်။Grade 12ကိုရောက်တဲ့အခါမှာထိုင်းနိုင်ငံရဲ့ဝင်ခွင့်အမှန်မြင့်ပြီးတော့ပြိုင်ဆိုင်မှုပြင်းထန်တဲ့နာမည်ကြီးတက္ကသိုလ်တစ်ခုဖြစ်တဲ့ Thammasat University မှာစာရင်းသွင်းနိုင်ခဲ့ပါတယ်။2020မှာအဲ့ဒီတက္ကသိုလ်ကနေဖွဲ့ရရှိခဲ့ပြီးတော့ COVID ရောဂါနဲ့ Stay Home ကာလကြောင့်2022မှာဖွဲ့ယူခဲ့ရတာဖြစ်ပါတယ်။နံပါတ်1 Bright Watcher Award Bright လို့လူသိများတဲ့ Bright Watcher Award ကို28 December 1998ခုနှစ်မှာမွေးဖွားခဲ့တာဖြစ်ပြီးတော့သူရဲ့မွေးစာတရားတော့ထိုင်းနိုင်ငံနဟွန်ဖာသွန်ဖြစ်ပါတယ် Bright က Thai American Chinese အနော်ဝင်ဖြစ်ပြီးတော့သူကထိုင်းနဲ့ English ဘာသာစကားနှစ်မျိုးကိုပြောဆိုနိုင်ပါတယ် Bright ကဝင်တဲ့အတူ Together The Series လို့အမည်ရတဲ့ရုပ်ရှင်ဇာတ်လမ်းတွဲကိုရိုက်ကူးခဲ့ပြီးတော့အာရှတခွင်ကိုသိမ်းပိုက်ခဲ့ပါတယ်။အဲဒီနောက်မှာ Still Together F4 Thailand Voice Over Flowers Together The Movie Astrofa The Interest စတဲ့ရုပ်ရှင်တွေဇာတ်လမ်းတွဲတွေကိုရိုက်ကူးပြီးတော့အောင်မြင်မှုအများအပြားရရှိခဲ့ပါသေးတယ်။ပညာရေးမှာတော့ Bright ကသင်္ချာနဲ့သိပ္ပံဘာသာရပ်တွေမှာထူးချွန်တဲ့ထူးချွန်ကျောင်းသားတွေအတွက်ကိုပြုလုပ်ပေးတဲ့ Scholarship တွေကိုလည်းလက်ခံရရှိလိမ့်ရှိပါတယ်။သူဟာ Thammasat University မှာTP Engineering Major နဲ့တက်ရောက်ခဲ့ပြီးမြေအနုပညာအလုပ်တွေဆက်လက်လုပ်ကိုင်ဖို့အတွက်ကျောင်းတစ်နှစ်နားခဲ့ရပါတယ်။အဲဒီနောက်မှာ Bright က Marketing Major နဲ့ Bangkok University International College မှာဝင်ယူဖို့ပဲဆုံးဖြတ်ခဲ့ပါတယ်။နံပါတ်3 Mario Mora, PMAT, Best Romeo, First Lap စာရင်းရုပ်ရှင်တွေရဲ့မင်းသား Mario Mora ကိုဒီဇင်ဘာလ4ရက်1988ခုနှစ်ထိုင်းနိုင်ငံဘန်ကောက်မြို့မှာမွေးဖွားခဲ့ပါတယ်။ Mario ကဂျာမန်ထိုင်းတရုတ်အနွယ်ဘွားတူဖြစ်ပါတယ်မာရီယိုဟာဂျာမန်ကားပြားဖြစ်ပေမဲ့ဂျာမန်စကားတော့မပြောတတ်ပါဘူးသူကတရုတ်စကားအနည်းငယ်ကိုသာနားလည်ပါတယ်အခုချိန်မှာအသက်34နှစ်ရှိပြီဖြစ်တဲ့မာရီယိုဟာထိုင်းနိုင်ငံရဲ့ model singer နဲ့အတတရောက်ဖြစ်ပြီးတော့2004ခုနှစ်ကတည်းကအနုပညာအလုပ်တွေကိုလုပ်ကိုင်နေခဲ့တာဖြစ်ပါတယ်မာရီယိုကBrockhampton University မှာဥပဒေဘာသာရပ်နဲ့ပွဲရရှိပြီးတော့2018ခုနှစ်မှာ Creed University ကနေနိုင်ငံရေးဆက်သွယ်ရေးမဟာပွဲကိုရရှိခဲ့ပါတယ်။နံပါတ်4 Sinto Prachara Sinto Prachara ကတော့ BL Series တော်တော်များများကိုတရုတ်ဆောင်ဖို့တဲ့နာမည်ကြီး BL မင်းသားချော်လေးတယောက်ဖြစ်ပါတယ်။ Sinto ကိုဇူလိုင်လ28ရက်1994ခုနှစ်မှာမွေးဖွားခဲ့ပြီးတော့2016ခုနှစ်မှာအနုပညာလောကရဲကိုဝင်ရောက်ခဲ့ပါတယ်။စင်တိုက Grade 12ကို Sankolav Watery School မှာအောင်မြင်ခဲ့ပြီးတော့ Kansas University ရဲ့ Undergraduate Program မှာစိုက်ပျိုးရေးစီးပွားပညာရပ်နဲ့စာရင်းသွင်းနိုင်ခဲ့ပါတယ်။အဲဒီနောက်မှာ Bangkok University ကနေရုပ်သံလွှင့် Media ထုတ်လုပ်ရေးမှာဆက်သွယ်ရေးအနုပညာမေဂျာနဲ့ဝယ်ရရှိခဲ့ပါတယ်။နံပါတ်က New Superfic Thai Actor Singer Songwriter Producer နဲ့ CEO ဖြစ်တဲ့ယူဆူဖစစ်ကို21ရက်ဖေဖော်ဝါရီလ1992ခုနှစ်မှာမွေးဖွားခဲ့ပါတယ်။သူကစမုအင်ဂျင်နီယာမေဂျာနဲ့ Kansas State University ကိုတက်ရောက်နိုင်ခဲ့လေ့လာခံခဲ့ပြီးတော့ပထမတန်းကိုဂုံတူးနဲ့အောင်မြင်ပြီးတော့ရွှေတစိစုပါရခဲ့ပါတယ်။သူကစမုအင်ဂျင်နီယာဘာသာရပ်ကို Chulalongkorn University မှာမဟာဒန်းတက်ရောက်ပြီးတော့ပွဲထည့်ယူခဲ့ပါတယ်။အခုချိန်မှာတော့မြို့ကအဲ့ဒီမေဂျာနဲ့ Chulalongkorn University မှာပဲ PhD ပွဲကိုထည့်ယူဖို့စူးစမ်းနေပါတယ်။
Dini Pia Bigger Arigaro, Pinya Hima Tutu and Tamia Biro, Jang Gong Gong, Dagado Gong Gong Liani, Waya Shitari, Timing Ari Vipari, Nauta Le Ate Do Nubina Lenigo, Tessa Bido Mapia Tazo, Asha Stanio Pish Lego, Like and Follow Lotabi Zabo, Alo Pico Lai Barishing.